Hello မင်္ဂလာပါအားလုံးနေကောင်းကြတယ်နော်ကဲဒီနေ့ကတော့ကျမတို့ရဲ့နိုင်ငံကုန်ဆောင် Miss Universe မြန်မာရောက်ရှိလာတော့မှာဖြစ်ပါတယ်ဒီမှာမြန်မာ community ကနေတော့၎င်းမာဆာနေတော့၎င်းလာရောက်ပြီးတော့မှကြိုဆိုနေကြတာဖြစ်ပါတယ်ရောက်စီတိုင်းဒီမှာကျမတို့တယောက်စီတိုင်းတိုင်းရင်းသားပေါင်းစုံမွန်ကိုစလဲလဲလာတယ်ဒီမှာကျမတို့ဇုံမီကိုစလဲတွေရှင်းတိုင်းရင်းသားတွေရောက်စီတိုင်းကနေလာယုံတော့မကပဲနဲ့ပေါ့နော်ဒီမာဆာနေပြီးတော့မှလည်းလာရောက်ကြိုဆိုတာဖြစ်တဲ့အတွက်အင်မတန်မှဝမ်းသာရပါတယ်အရန်လဲရင်ခုန်နေရပါပြီဟိုမှာကရင်တိုင်းရင်းသားတွေလည်းပါပါတယ်ကိုစလဲတွေရောက်ရှိလာတာဖြစ်ပါတယ် Miss ကတော့အခုသူ့ရဲ့လေရင်ကတော့စိုက်နေပြီလို့ကျမတို့ဒီမှာပြထားတာဖြစ်ပါတယ်ကျမတို့မကြခင်သူ့ကိုတွေ့ရတော့မှာဖြစ်ပါတယ်အားလုံးပဲစောင့်ကြည့်ကြရအောင်เนาะကျေးဇူးတင်ပါတယ်给了吗？就成功。Hello မင်္ဂလာပါကျွန်တော်တို့လင်ကွင်းကိုရောက်နေပါပြီခုချိန်မှာ Miss မြန်မာရဲ့Miss Universe မြန်မာရဲ့လင်းလည်းပဲစိုက်ရောက်နေပါပြီသူခုလင်းဘွားနေပြီးတော့ဆင်းလာဖို့ပဲကြံတော့တယ်ကျွန်တော်ဒီမှာလူတွေလည်းပဲမြောက်များစွာရင်ခုန်စွာနဲ့အဆောင်လည်းရှိပါတယ်လို့ခု live ကြည့်နေသူတွေဖြစ်စေခုလင်းကိုလာချင်တဲ့သူတွေရှိတယ်ဆိုရင်လာကြပါ ready ဖို့ရန်အတွက်အထူးဖိတ်ခေါ်ချင်ပါတယ်ဒီတန်းမှာကျွန်တော်တို့လည်းပဲရင်ခုန်စွာပြင်စောင့်နေပါတယ်လို့ဒီနေ့ညကျွန်တော်တို့ပွဲလည်းရှိမှာဖြစ်ပါတယ်ဆိုတော့ညနေ9:00နာရီကျရင်လာရောက်ဖို့ရန်အတွက်ဖိတ်ခေါ်ချင်ပါတယ်ညနေ9:00နာရီ MCC ဖျားเจ้าမှာကျွန်တော်တို့ညီမငယ် Miss Universe ကိုကျွန်တော်တို့ဂုဏ်ပြုပေါ့နော်ကွန်ပျူတာပွဲလည်းရှိမှာဖြစ်တဲ့အကြောင်းအားလုံးအားသွန်ခွန်ဆိုင်လာရောက်ဖို့ရန်အတွက်ဖိတ်ခေါ်ချင်ပါတယ်ဆိုတော့ကျွန်တော်ညနေရဲ့ခဏနေကြရင်ညီမနဲ့တွေ့ချင်တဲ့သူတွေရှိရင်လည်းပဲပေါ့နော်အကြောင်းကြားလို့ရတယ်လာပြီးတော့တွေ့ကြရအောင်ပြောချင်ပါတယ်ကျွန်တော်အခုညီမငယ်ရဲ့ banner တွေဖြစ်စေပေါ့နော်သူရဲ့ကျွန်တော်တို့ရဲ့ကွန်ပျူတာအရာတွေအားလုံးဒီမှာပြချင်ပါတယ်လို့ပထမဆုံးကျွန်တော် welcome to မြန်မာwelcome Miss မြန်မာ from Tasa ဆိုရှိပါတယ်ပြီးတော့မြန်မာနိုင်ငံရဲ့ဆူတောင်းဖို့ရန်အတွက်နဲ့မာစာဆိုပြီးတော့ကျွန်တော်တို့ရဲ့ဘောလုံးပွဲပေါ့နော်ကျွန်တော်ဖြစ်လာအခုလာမဲ့ Saturday Sunday နဲ့ Monday ကျရင်ကျွန်တော်တို့ဖြစ်မဲ့ဘောလုံးပွဲ tournament တော့လည်းရှိသလိုဒီမှာအရန်လှပတယ် Welcome to Tasa သူစာဝင်းလွင်ဆိုတာလည်းပဲရှိတာဖြစ်ပါတယ်လို့ဒါတွေကကျွန်တော်တို့ရဲ့အဖွဲ့သားတွေဖြစ်တဲ့တေချာကြည့်ပေးထားပါဒါတွေကျွန်တော်တို့အဖွဲ့သားတွေဖြစ်တဲ့တင်ခု level မှာလာနေရဆိုလည်းအမြန်ဆုံးလာရောက်ဖို့ရန်အတွက်ဖိတ်ခေါ်ချင်ပါတယ်အမြန်ဆုံးလာခဲ့ပါကျွန်တော်ဒီမှာညီမငယ်ကိုဖိတ်ခေါ်ကြရအောင်လို့ကြောင်းကြားချင်ပါတယ်ဒီရောက်တာနဲ့ကျွန်တော်တို့အားလုံးអော်ကြမယ်နော် Miss Universe welcome ဆိုကျွန်တော်អော်ကြမယ် Okay ready လားအင်္ဂါလူတွေဒီကလူတွေ ready လား Alright သူထွက်လာတာနဲ့ဘာអော်မလဲ Miss welcome Miss Universe Okay welcome Miss Universe မြန်မာလို့ခေါ်ကြမယ်နော် Okay ready ထားမယ်နော်ကျေးဇူးတင်ပါတယ်ပြန်တွေ့ကြရအောင်ရှင်ပီကျေးဇူးပြုမာစာအကြောင်းကိုကြော်ညာပေးဖို့ရန်အတွက်အင်္ဂလိပ်လိုပဲပြောပေးပါလို့တောင်းဆိုချင်ပါတယ်ဟုတ်တယ် Hello everybody. I wanted to announce and advertise that tomorrow morning at 8 a.m. we will start the kickoff for the soccer tournament, and at 10:30 a.m. we will be doing this opening ceremony with Miss Universe Myanmar, doing the opening ceremony and ribbon cutting as well. Be sure to be there. Lots of food and lots of community. It's going to be great. It's going to be fun. From Saturday we're going to start until from Sunday and then Monday as well. So please be there. We hope to see you there as well. Thank you. Welcome. ဒီမှာကျမတို့ community ကနေပြီးတော့မှလာကြိုတဲ့လူတွေကတိုင်းရင်းသားတွေကတော့ဒီမှာကိုစလဲမင်းသမီးလေးပါပါတယ်သူကတော့တိုင်းရင်းသူလေးဖြစ်ပါတယ်ဟိုမှာ hi လို့ပြောသမီးဒီမှာကျမတို့ရဲ့မင်းသမီးလင်းစာနီဇော်လည်းပါတယ်ဒီမှာကျမတို့ရဲ့မင်းသားလည်းပါတယ်ဒါကတော့ဒီမှာကျတော့မွန်ပြည်တွေမွန်လူမျိုးတွေရဲ့ကိုစားပေါ့နော်မွန်လူမျိုးတွေရဲ့ကိုစားဖြစ်ပါတယ်ဒီမှာကျမတို့ရဲ့ Miss ဇုံမီ Miss ပေါ့နော်ယခုလက်ရှိ crown ပိုင်ရှင်ဖြစ်ပါတယ်သူ့ကိုမှမလွှဲရသေးပါဘူးသူကတော့ယခုလက်ရှိ Miss ကလည်းလာရောက်ဂုဏ်ပြုတာဖြစ်ပါတယ်လာရောက်ကြိုဆိုတာဖြစ်ပါတယ်ဒီမှာကျမတို့ရဲ့ကရင်လူမျိုးတွေရဲ့ကိုစားကျမတို့ရဲ့ community leader ဖြစ်ပါတယ်တိုင်းရင်းသားအားလုံးကနေပြီးတော့လာကြိုဆိုတာဖြစ်ကြပါ
ပါတယ်ဒီမှာဆိုလို့ရှိရင်ကျမတို့ရဲ့ community ဥက္ကဋ္ဌပါတယ်အားပြကြလို့ရှိရင်ကျမတို့ရဲ့ community member committee ဝင်တွေဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်မာစာအဖွဲ့တွေလည်းဖြစ်ပါတယ်အားလုံးပဲကျမတို့နဲ့အတူဟိုဒီ TV channel လေးကို share ပေးကြပါနော်ကိုယ့်ရဲ့ wall မှာ share ပေးကြပါ miss လာရောက်တဲ့ရှိတယ်ဆိုတာကိုရောက်စီတိုင်းသိအောင်လို့ share ပေးကြပါလို့နော် like and share လေးတွေ love လေးတွေပေးကြပါလို့ဦးတော်တို့ပြောပါဒီဟိုမာစာအကြောင်းနဲ့ဒီပွဲလေးတွေအကြောင်းဒီနေ့ကျမတို့ပေါ့နော်ဒီအထူးသဖြင့်ကျမတို့ရဲ့ opening ceremony မှာလာရောက်မဲ့ Miss ပေါ့နော် Miss Universe မြန်မာသူစားဝင်းလွင်ကိုကျမတို့လာကြိုဆိုတာဖြစ်ပါတယ်ကျမတို့အရင်ပဲရင်ခုန်ပါတယ်ဒီနှစ်ကတော့ကျမတို့အတွက်အရင်အခုံဆုံးပေါ့နော်ဒီ COVID တွေနိုင်ငံရေးတွေကြားထဲမှာပေါ့နော်ကျမတို့ဒီပွဲကိုပြုလုပ်ခြင်းဖြစ်တယ်အဲ့ဒါကြောင့်မလို့ကျမမနေ့ဖြန်ကြရင်၈နာရီမှာကျမတို့ဘောလုံးပွဲစတင်မှာဖြစ်တယ်10နာရီခွဲမှာကျမတို့ဖွင့်ပွဲအစီအစဉ်မှာ Miss Universe အနေနဲ့ဖဲကြိုးဖြတ်ပေးမှာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ Miss Universe ကတော့ညစီကြားတာတော့မနေ့၈နိုင်ခွဲကလေးကဘောလုံးကွင်းကိုရောက်မှာဖြစ်တယ်အဲ့ဒါကြောင့်မလို့၈နိုင်ခွဲကလေးကပေါ့နော် Miss Universe နဲ့ဓာတ်ပုံရိုက်ချင်တဲ့သူတွေစကားပြောချင်တဲ့လူတွေကွင်းထဲကို၈နိုင်ခွဲရောက်လာပါလို့ကျွန်မဖိတ်ခေါ်ချင်ပါတယ်ကျေးဇူးတင်ပါတယ်စီစဉ်ပေးတဲ့မြန်မာ community of Tulsa အတွက်လည်းကျေးဇူးတင်တယ်ပေါ့နော်ခုချိန်မှာကျွန်တော်စောင့်မျှော်နေတဲ့ညီမငယ် Miss Universe ဝင်လာတော့ဖြစ်ပါတယ်အားလုံးရည်နေတဲ့ထိတ်ခုန်နေတယ်လို့လည်းခံစားရပါတယ်ဆိုတော့ကျွန်တော်အားလုံးသူလာတဲ့ခါမှာကြွေးကြော်လေး welcome ကြရအောင်နော် all right hello ตุลาตะกินะเมลอยโนกังกลายตะเฮบาลังตัวละมออินะตุอินะHilaya Zeden TV live pe na share sakun la ei tulsa sunga mi khem pole zo mi khem poina I muak I pa toy ding I wop ding na I panina ung thesak son soning tuina balang tol pi panina asol loina khosung lama ung pai tading hiung nitak jena MCC biakina khonsalom ding hi nai sagin ki pan ding hi manina ivek pi na pai kim chen ni chi twa le lai Zeden TV pan mai na zong ong ki kha ding hi chi to ong gen son noming ei bek pi tunga ilamen na te to pa nang lo chin sak ta hen hello bye ကရင်မျိုးသားကိုယ်စလဲကနေလဲလာရောက်ကြဆိုတယ်ဒီနေ့ကတော့ကျွန်တော်တို့မြန်မာပြည်ကိုစားပြုရှင်ပြိုင်ပေးတဲ့ Miss Universe ကိုကျွန်တော်ဒီမှာလာရောက်ကြိုဆိုတာဖြစ်တယ်အားလုံးအနေနဲ့လည်းသူ့အတွက်လည်းစုမှုကောင်းတောင်းပေးပါတယ်သွားလန်းလာလန်းအဆင်ပြေဖို့သူ့ရဲ့ရှေ့ဆက်မှာရောကျွန်တော်နိုင်ငံအတွက်ကောပေါ့နော်သူရှိတဲ့နေရာမှာလည်းမြန်မာပြည်အတွက်အကောင်းဆုံးပြိုင်ပွဲဝင်ထဲတောင်လည်းကျွန်တော်လည်းဂုဏ်ယူပါတယ်လို့နော်ကျေးဇူးတင်ပါတယ် Hello, Damo. We're so excited to meet Miss Myanmar. She is about to be here. She's just now changing up her outfit, and I'm honored and I'm so excited to be able to meet her and talk to her. So we're all just anticipatingly waiting on her to come out here. But yeah, I'm happy and excited to be here. Thank you. Okay, ကျွန်မမွန်တိုင်းသားကိုစားပြုမမွန်နှုံးဖြစ်ပါတယ်ရှင်ဒီနေ့ကျွန်မလာရောက်တဲ့အကြောင်းကတော့ဒီ Miss Universe မြန်မာမတူစာဝင်တင်ခေါ်ခံဒီကိုလာကြိုဆိုတာဖြစ်ပါတယ်သူလာမဲ့ချိန်စာရန်ကို excited ဖြစ်နေပါတယ်လို့ဟုတ်ကဲ့ဟုတ်ကဲ့ပါကျွန်တော်မြန်မာ community အဖွဲ့ဝင်တယောက်အနေနဲ့ဒီမှာ Miss Universe မြန်မာဖြစ်တဲ့သူစာဝင်လွင်ကိုလာပြီးတော့ကြိုးဆိုတာဖြစ်ပါတယ်လို့เนาะဟုတ်ကဲ့ဒီမှာလဲချင်းတိုင်တာထဲအယုံမီတိုင်တာဖြစ်ပါတယ်ယုံမီကိုစားလာတာဖြစ်ပါတယ်လို့ကိုမစ်ကျုပ်ဖို့ကိုရန်လာတာဖြစ်ပါတယ်လို့ alright ကျွန်တော်ညီမငယ်လေးခုသူစာဝင်းလင်ထွက်လာပြီးဆိုကျွန်တော်တွေ့ရပါတယ်ကဲဆိုတော့ကျွန်တော်တို့အားလုံးကြွေးကြော်ရအောင်နော်
ဒါတော့သူ့ရဲ့သူ temporary manager ဖြစ်ပါတယ်ခုချိန်မှာသူနဲ့သူတွေ့ဆုံပြီးတော့စကားနဲ့ငယ်ပြောနေချင်းဖြစ်ပါတယ်သူခဏနေကျွန်တော်တို့တူလာပြီးတော့တွေ့ရမှာဖြစ်တယ်ဆိုတော့သူလည်းမျက်နှာဖုံးချုပ်ခိုင်းရအောင်เนาะဒါဆိုကျွန်တော်သူမျက်နှာလည်းကောင်းကောင်းမြင်ရမှာဖြစ်တယ်ဆိုတော့ alright လာပါပြီ welcome Miss Universe Myanmar yay alright ဒီမှာငယ်ရောက်လာပါပြီကဲမျက်နှာဖုံးလည်းချွတ်ပါပြီကဲကျွန်တော်တွေ့ရပါပြီသူမျက်နှာလေးကို alright ဝမ်းသာပါတယ်အားလုံး welcome ပါတယ် welcome မင်္ဂလာပါဟုတ်ကဲ့ပါခဏလေးကျွန်တော်ထွက်လာလိုက်မယ်နော် alright ညီမငယ်ဘယ်လိုရခံစားပါတလဲလင်းစီးလာတာ ဘယ်လိုပြောရအချိန်กว่าသွားရယ်နော် ဟုတ်ကဲ့ ခဏလေးချိန်ခဏလေးကြွားမယ်ကျွန်တော်တို့ဒီမှာအားလုံးနဲ့တွေ့ရတာသူပဲဝမ်းသာပါတယ်ကျွန်တော်ညီမကိုကျွန်တော်တို့ community department အမျိုးမျိုးပြောလာပြီးတော့ကြိုဆိုကြတာဖြစ်တယ်တိုင်းသားပေါင်းစုံလည်းဖြစ်တယ်ဆိုတော့ဒီမှာအလှဆုံးတက်ပုံလေးပဲပြင်ဆင်ပေးတာဖြစ်ပါတယ်ဘယ်လိုများခံစားပါသလဲ အရင်ပျော်ပါတယ်အခုလိုမျိုးလာကြိုရဲတော့ညီမကိုဒီမို့နိုင်ငံတစ်ပါးမှာပေါ့နော် US ရောက်နေတဲ့အချိန်မှာဒါ US ကရှိရဲ့မြန်မာတွေအကုန်လုံးတိုင်းရင်းသားအကုန်လုံးအောင်ညီမကိုချစ်ပေးကြတော့အရင်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျွန်တော်လည်းရင်ခုန်နေပါတယ်ဘေးနားလေးမှာ okay ဆိုတော့ဘာဆက်မရမလဲမသိဆိုတော့အော်ဒီမှာလည်းကျွန်တော်တို့ဒါ miss ဖြစ်တယ်ကျွန်တော်တို့ချင်းပြည်နယ်ပေါ့နော်ကိုစား miss ဖြစ်ပါတယ်ဆိုတော့ဒီမှာတော့ထွေးဖြစ်တယ် do you want to ask her something Well, not ask, but we're just really, so grateful to have you here and so honored to be able to meet you in person. We're rooting for you, and I know that's tough what you're doing right now and not being able to go home and see your family, but we're here to support you and we're here to, show you love as much as we can. So, welcome to Tulsa. Thank you.